VOA TV အစီအစဉ်တွေကိုမြို့တော်ဝါရှင်တန်ကနေပြီးတော့တိုက်ရိုက်ထုတ်လင်းပေးနေပါတယ်ရှင်။ရုရှားနိုင်ငံကလွှတ်တော်ရွေးကောက်ပွဲတွေကိုကျင်းပတဲ့နေရာမှာအတိုက်ခံတွေကိုဖိနှိပ်ထားပြီးတော့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မှုမပေးဘူးလို့အစိုးရကဝေဖန်သူတွေကပြစ်တင်ပြောဆိုပါတယ်။အာဏာပိုင်တွေကဒီမိုကရေစီကိုလုံးဝဂရုမစိုက်တော့ဘဲနဲ့သတင်းမီဒီယာတွေအပါအဝင်အစိုးရကဝေဖန်သူမှန်သမျှကိုဖိနှိပ်နေတယ်လို့လည်းပြောပါတယ်။ Writer သတင်းဆောင်မကိုမတ်အေးတန်နာကျော်ကတင်ပြပေးပါရှင်။2022ခုနှစ်စက်တင်ဘာလမှာကျင်းပတဲ့ရုရှားနိုင်ငံကရွေးကောက်ပွဲဟာအာဏာရညီညွတ်သောရုရှားပါတီနဲ့သမ္မတဗလာဒီမီယာပူတင်ကိုဝေဖန်သူတွေအားလုံးကိုပုံစံမျိုးစုံနဲ့ဖိနှိပ်ပြီးတော့မှကျင်းပတဲ့ရွေးကောက်ပွဲဖြစ်ပါတယ်လို့ရုရှားအစိုးရကဝေဖန်သူတွေကရိုက်တာကိုပြောသွားပါတယ်သူတို့ပြောရဆိုရင်သတင်းဌာနတွေတရားရုံးတွေတက္ကသိုလ်တွေနဲ့နိုင်ငံရေးသမားတွေကိုအကြီးအကျယ်ဖိနှိပ်မှုတွေလုပ်တယ်လို့ဆိုပါတယ်Меня зовут Тихон Зитко. Я главный редактор телеканала Дождь. ကျွန်တော်က Тихон Зитко ပါ။ကျွန်တော်က Russia ရုပ်တိုင်လိုင်း TV Ring ကအရာချုပ်ပါ။2021 August လ20မှာပဲ TV Ring ကိုနိုင်ငံခြားထောက်လိုင်းရေးအဖွဲ့အဖြစ်နဲ့သတ်မှတ်လိုက်ပါတယ်။ Russia က TV Ring ဆိုတဲ့ရုပ်တိုင်လိုင်းကိုနိုင်ငံခြားထောက်လိုင်းရေးအဖွဲ့ဖြစ်တယ်လို့တရားရေးဌာနကကြေညာခဲ့ပါတယ်။ Russia မှာကပြည်ပကငွေကြေးအထောက်ပံ့ရထားပြီးတော့နိုင်ငံရေးလှုပ်ရှားမှုတွေမှာပါတယ်ဆိုတဲ့အဖွဲ့အစည်းတွေဟာနိုင်ငံသားထောက်လန့်ရေးအဖွဲ့ဖြစ်တယ်လို့အာဏာပိုင်တွေကနာမည်တက်တာပါ။အဲ့ရဲ့အကျိုးဆက်ကတော့ရုရှားသတင်းဌာနတော်တော်များများနိုင်ငံသားထောက်လန့်ရေးဖြစ်တဲ့တစိမ့်တက်ခံရပြီးတော့ပိတ်သွားကြရပါတယ်။ Новая концепция, если прежде российские власти делали вид, что здесь есть демократическое государство и есть какая-то идея တက်တယ်လေ။ရင်းနှီးမှာဆိုရင်တော့ရုရှားဆိုရကကျွန်တော်တိုင်းပြည်ကဒီမိုကရေစီစနစ်ကျင့်သုံးတဲ့နိုင်ငံပုံစံမျိုးပြောတယ်။တချို့လူငန်းစီတွေကတော့ဒီမိုကရေစီပုံစံကိုတုပြီးတော့လှုပ်တာတွေရှိပါတယ်။အခုတော့လို့သမ ्या ကသူတို့ပြောသမ ्या ပါပဲဒီမိုကရေစီဘာတွေလဲဟန်ဆောင်အောင်လုပ်နေတော့ပါဘူးနာနဲ့ несомненно рискованная но она в той же степени рискованная в которой рискованно заниматься общественными ဒီလိုငန်းကအနေနဲ့များတာတော့တန်တရားရှိစရာမလိုပါဘူးဒါပေမဲ့လည်းဒီအနေနဲ့များတယ်ဆိုတာကလည်းလူလူနဲ့ဆိုင်တဲ့အစပြုလှုပ်ဆောင်မှုတွေလူခွင့်ကိစ္စရပ်တွေအစိုးရနဲ့မပတ်သက်တဲ့အသီးခြားနိုင်ငံရေးလှုပ်ရှားမှုတွေလုပ်လို့ရှိရင်အနေနဲ့များသလောက်အတိုင်းတာပါပဲဒီဘုရားပြောရင်တော့ဗျာကံမကောင်းအကြောင်းမလားလို့ဒီ21ရာစုရုရှားမှာနေရတာကလုံခြုံမှုမရှိတာပါ TV Rain Editor ချုပ် Tikon Sikwa Writer သတင်းဌာနကိုပြောသွားတာပါအဲ့လိုတွေလုတ်ခံရပြီမဲ့လေ TV Rain ကတော့ပိတ်ဖို့အစီအစဉ်မရှိဘဲနဲ့လုတ်ဆရာရှိတာဆက်လုပ်သွားမှာဖြစ်တယ်လို့လည်းပြောပါတယ် Planировать Plan B когда твой оппонент играет без ကိုယ့်အန်တူကဘာစီးမှမရှိဘဲနဲ့လုတ်နေမှာတော့ Plan B ဆိုပြီးတော့နောက်တလန်းကိုစဉ်းစားစရာမရှိပါဘူးTV Rain ကိုပြပအဖွဲ့စည်းအနေနဲ့တန်ဖတ်လိုက်တာကဘာစီးမှမရှိပဲလုပ်လိုက်တာပါလုပ်ချင်တာလုပ်မယ်ဆိုတဲ့သဘောပါဒီအတွက်ဘာမှကြိုတင်ပြင်ဆင်ထားလို့လည်းမရပါဘူးဒီတော့ကျွန်တော်တို့ဘက်ကအလုပ်တေချာလုပ်ဖို့ပဲပြင်ဆင်ထားတယ်ကျွန်တော်တို့ပရိသတ်ကိုအလုပ်နဲ့ပြီးဆက်ရမယ်တစ်ဖက်ကကျွန်တော်တို့ကိုဘာလုပ်လာမလဲဆိုတာကတော့ကြိုတွေးမနေတော့ပါဘူး2022ခုနှစ်ဧပြီလမှာတော့ရုရှားရဲတပ်ဖွဲ့ကမော်စကိုမှာရှိတဲ့ဒေါက်ဆာကျောင်းသားမီဒီယာရုံးခန်းတွေကိုဝင်စီးခဲ့ပြီးတော့အဲဂျာ၄ယောက်ကိုတရားစွဲခဲ့ပါတယ်။အသက်မပြည့်သေးတဲ့သူတွေကိုဆန္ဒပြဖို့သွေးတော်လှုံ့ဆော်မှုနဲ့ဖမ်းဆီးတရားစွဲတာဖြစ်ပါတယ်။ Меня зовут Татьяна Колобакина, я редактор студенческого журнала Докса и студент. ကျွန်မ၏ Татьяна Колобакина ပါ။ကျွန်မကကျောင်းသားမဂ္ဂဇင်း DOX ရဲ့ editor ပါ။မော်စကိုကစီးပွားရေးအဆင့်မြင့်ပညာကျောင်းတက္ကသိုလ်မှာသတင်းပညာရဲ့စတုတ္ထနှစ်ကျောင်းသူပါဒေါက်ဆာမီဒီယာကတော့စီးပွားရေးအဆင့်မြင့်ပညာကျောင်းသားဟောင်းနေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ရုရှားတိုက်ခိုက်ခံကောင်းဆောင်အလက်စီနီဗနီကိုဖမ်းဆီးပြီးတဲ့နောက်လူငယ်တွေစပြီးတော့ဆန္ဒပြကြတော့အာဏာပိုင်တွေစိုးရိမ်တာတွေ့ရပါတယ် Мы всё-таки можем быть опасны для власти, если уж говорить в таких формулировках, потому что мы молодые энергичные ну то есть как вот в ролике говорилось Тарику заголовки ဖြစ်ကျမတို့ပြောမယ်ဆိုရင်အာနာပိုင်တွေကျမတို့ကိုကြောက်တာပေါ့ကျမတို့ကငဲတယ်အားလဲရှိကြတယ်ဆိုတော့လေပြီးခံထားတဲ့ကျမတို့ရဲ့ DOX ဗီဒီယိုမှာပြောထားသလိုလေကျမတို့ကလူငယ်တွေပါကျမတို့ကျင်းတည်ပေါ့နိုင်မှာပါဆိုတာမျိုးပေါ့အခုလောလောဆယ်အားလုံးနဲ့အရန်ပင်ပန်းနေကြတဲ့အချိန်မှာဆက်ပြီးတော့မရတန်းတိုက်နေမဲ့လူငယ်မျိုးဆက်တွေရှိပါလေဒါကအိုင်နာပိုင်တွေအတွက်အနေအကြီးတာအမှန်ပါဒေါက်ဆာအက်ဒီတာတယောက်ဖြစ်တဲ့တက်တယာနာကိုလိုဘာကီနာရိုက်တာသတင်းဌာနကိုပြောသွားတာပါသူတို့ရဲ့အမှုကိုကြည့်မယ်ဆိုရင်လူငယ်တွေကိုအာနာပိုင်တွေကကြောက်ကြတယ်ဆိုတာတွေ့ရတယ်လို့ဆိုပါတယ်ရာဇဝတ်မှုရှင်နေမာရီယာအစ်စမွန်ကတော့ရုရှားအာနာပိုင်တွေကကိုရိုနာဗိုင်းရပ်စ်ကိုအသုံးချပြီးတော့အတိုက်ခံတွေကိုနှုတ်ပိတ်ဖို့လှုပ်လာတယ်လို့ပြောပါတယ် My name is Maria Ismont ကျမနာမည်ကမာရီယာအစ်စမွန်ပါ
Чемага Москуга язуве му шенива. Дело в том, что справедливого суда, состязательного процесса. Пшенирага, чемару Рашама, мятаре дрея куни сура, мшира чабави. Дрея сиенье санеджи пьясине билу, акума бьюарале мамау, дага хоне чо чагрега пшенирава. А вот нынешнее оно характеризуется, я бы сказал, использованием вот этой угрозы коронавируса. Акука лайя бьюаме суе, коронавирус кусаму аньего, леннетилу атомпю би, пинай муре лоннияваве.2020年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 2
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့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 ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ
ရှိတယ်လို့လို့ခွင့်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Off Info ကသတင်းထုတ်ပြန်ပါတယ်။ရုရှားဆိုရာကိုဝေဖန်တဲ့ယူလီယာဂယ်လီယာမီနာကို ဆိုင်ရန်ထောင်နဲ့နှစ်နှစ်ချမှတ်ထားတာဖြစ်ပါတယ်။ရုရှားနဲ့စကောကွန်ကနေ့မှတ်ဘူးတဲ့နိုင်ငံဘယ်ရှိဖြစ်နေပတ်ထားလို့ထောင်နဲ့ကြခံရနိုင်ပါတယ်။အခုဆိုကျွန်မကသူများတွေထက်ပိုးပြီးတော့ထောင်ချခံရခြင်းနေတာပေါ့။ကျွန်မတကူကူလို့ရင်ဖမ်းခံရရောနှစ်ခါလောက်ဖမ်းခံရတယ်။ထောင်ထဲပို့တာပေါ့ဒီလောက်ပါပဲ။ကြောက်တယ်ဆိုတာကတော့အပြည့်အဝမန်နဲ့လို့ပြောလို့မရဘူး။ဖြစ်နို
ချနေတာတွေကဘယ်တရားဝင်မှာမလဲ Miss Kelia Mina ကသူ့ရဲ့မိတ်ဆွေ Maria Levinovic ရဲ့ရွေးကောက်ပွဲမဲဆွေလုပ်ငန်းစဉ်မှာပါဝင်ခဲ့တာဖြစ်ပါတယ်သူကိုယ်တိုင်ကတော့ပိတ်ခံထားရလို့ရွေးကောက်ပွဲဝင်ပြိုင်လို့မရပါဘူးရုရှားနိုင်ငံမှာအခုလက်ရှိအုပ်ချုပ်နေတဲ့ညှိညွတ်သောရုရှားပါတီကသမ္မတဗလာဒီမီယာပူတင်ကိုသူ့ရဲ့သမ္မတတက်တန်တခြားလုံးနီးပါးမှာထောက်ခံလာခဲ့တဲ့ပါတီဖြစ်ပါတယ်အဲ United Russia Party က2016ခုနှစ်လွှတ်တော်ရွေးကောက်ပွဲမှာမဲ 44.5 ရာခိုင်နှုန်းရရှိခဲ့ပြီးတော့2017ခုနှစ်ရွေးကောက်ပွဲမှာတော့49ရာခိုင်နှုန်းရရှိခဲ့တာပါ Russia ရွေးကောက်ပွဲက18ရက်နေ့တောက်ကြနေမှာစတင်ပြီးတော့19ရက်နေ့တနင်္ဂနွေနေ့မှာအဆုံးသတ်မှာဖြစ်ပါတယ်ရှင်